ဒီနေ့ဆက်လက်ပြီးတော့ဖော်ပြပေးခြင်းတဲ့ဆောင်းပါးကဏ္ဍမှာကိုလင်းဆက်ငြိမ်းချမ်းရေးသားတဲ့2020ဖြီခိုင်ဖြိုးကိုစာဝါကြည့်ခြင်းဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးလိုပါတယ်2015ရွေးကောက်ပွဲဆိုဒီမှာဖြီခိုင်ဖြိုးပါတီအတွက်အဆအရာရာအသာစီးရနေတဲ့အနေအထားနဲ့ဝင်ရောက်ရှင်ပြိုင်ခဲ့ရတဲ့ရွေးကောက်ပွဲဖြစ်ပါတယ်ငွေကြေးကြွယ်ဝမှုကိုပြောမလားဖြီခိုင်ဖြိုးလောက်ကြွယ်ဝချမ်းသာတဲ့ပါတီမှာအင်္ဂလိပ်ခေတ်မှာယနေ့ထိတိုင်မရှိတယ်လို့2015ရွေးကောက်ပွဲမှာဖြီခိုင်ဖြိုးပါတီသားလျင်ငွေကောင်းကောင်းအသုံးနိုင်ဆုံးဖြစ်ပါတယ်ပြီးတော့အာဏာရပါတီဖြစ်ချင်းဟာလည်းတနည်းတစ်ဖုံအသာစီးရရှိခြင်းလည်းဖြစ်ပါတယ်စေဆိုးရက1993စက်တင်ဘာမှာပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးအသင်းဟူပြီးတီထောင်ခဲ့ပါတယ်စေဆိုးရတီထောင်တဲ့အသင်းဒုတိယအာဏာရှင်ကြီးအထူးအရေးပေးတဲ့အသင်းမို့အရက်တကာမှာဓာတ်ထက်တဲ့အသင်းဆိုရင်လည်းမမှားပါဘူး2010မက်လ29ရက်ကိုရောက်တော့အသင်းမှသည်ပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဖြစ်သူအသွင်ပြောင်းပါလေဦးသိန်းစိန်လိုသူရဦးရွှေမန်းလိုစစ်ဆိုးရခေါင်းဆောင်စစ်ဗိုလ်ချုပ်ကြီးများကစုဝစုံချွတ်ခေါင်းပေါင်းစွတ်ခါပြည်ခိုင်ဖြိုးပါတီခေါင်းဆောင်များဖြစ်လာကြပါတယ်ထို့နောက်စစ်ဆိုးရစိတ်ကြိုက်ရေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရ2010ရွေးကောက်ပွဲကျင်းပပါတယ်ပြည်ခိုင်ဖြိုးဘလို့ပြိုင်နိုင်တဲ့ရွေးကောက်ပွဲပါရွေးကောက်ပွဲမှသည်စစ်ဆိုးရသိမ်းယူထားတဲ့အာဏာကိုခေါင်းပေါင်းစွတ်လိုက်တဲ့စစ်ဗိုလ်ချုပ်ဟောင်းတို့ကကြည်ပြောရှူပြောဒီမိုကရေစီနီးကျအမြင်လှစွာပြန်လည်ရယူလိုက်ပါတယ်ပြောရရင်ပြည်ခိုင်ဖြိုးအသင်းဘဝတုန်းကလည်းဓာတ်ထက်လာတော့အသင်းပါတီဘဝကိုရောက်တော့လဲချက်ချင်းဆိုသလိုအာဏာရပါတီဖြစ်ခြင်းကြောင့်မိတို့မြအသာစီးမရခဲ့ပါဟုငင်းချက်ထုတ်လျင်တောင်နှစ်လကြာရှည်အာဏာနဲ့လက်ဘုံတရီရှိခြင်းကအနိုင်ဆုံးစိတ်ဓာတ်ရေးရအသာစီးရနေမိတာဖြစ်ပါတယ်ထို့အပြင်လူမျိုးဘာသာရေခြုံထားတဲ့အစွန်းရောက်တို့ရဲ့လိန်ညာဝါဒဖြန့်ခြင်းများစွာနဲ့ဒီကျုပ်ကိုအပုတ်ချခြင်းနဲ့ပြည်ခိုင်ဖြိုးကိုပြောင်းထောက်ခံစီယုံပေးခြင်းကလည်းတအားဖြစ်ပါတယ်ဥပမာယခုဖမ်းရန်ထုတ်ထားပြီးထွက်ပြေးနေတဲ့ဘုန်းကြီးဥဝေသူဆိုရင်ပြည်ခိုင်ဖြိုးကိုမဲပေးရန်ပြောင်းစော်ခဲ့တယ်လို့မျိုးစော့ဥပဒေအောင်ပွဲခံတရားပွဲများအများစုဟာလည်းဒေါအောင်ဆန်းစုကြည်နဲ့ဒီကျုပ်အပုတ်ချရင်းနဲ့မိုးမွန်ခဲ့ပါတယ်ပြည်ခိုင်ဖြိုးခေါင်းဆောင်များကိုယ်တိုင်ကလည်းဇာတူဆိုလျင်ဒီကျုပ်ကိုမိတို့မြမရှင်နိုင်မှန်းသိတော်လဲ25ရာခိုင်နှုန်းအကျော်ပေးထားသလိုဖြစ်နေတဲ့အခြေခံဥပဒေရအစိုးရဖွဲ့နိုင်သည့်အထိတော့ပြည်သူထောက်ခံမှုရရှိမယ်လို့ယုံကြည်ထားကြပုံရပါတယ်အားလုံးကပါဇက်အဟောင်းသားနဲ့မြင်ခဲ့ကြတဲ့အတိုင်းပါပဲဒီလောက်အသာစီးရခဲ့တဲ့အတိုင်းပြည်ခိုင်ဖြိုးရွေးကောက်ပွဲရလက်ကခေါင်းမဖော်ဝန်းစေရပါပြည်သူ့လွှတ်တော်မဲဆန္ဒနယ်323နေရာမှာပြည်ခိုင်ဖြိုးအနိုင်ရရှိမှုမှာနေရာ30သာရှိပါတယ်အမျိုးသားလွှတ်တော်မဲဆန္ဒနယ်168နေရာမှာပြည်ခိုင်ဖြိုးအနိုင်17နေရာသာရရှိခဲ့ပါတယ်ထို့အပြင်တိုင်းဒေသကြီးမဲဆန္ဒနယ်များမှာပြည်ခိုင်ဖြိုးအမတ်လောင်းတို့ရရှိတဲ့မဲရလက်မှာဒီကျုပ်ရရှိမှုအောက်အပြတ်သက်ကွာဟပါတယ်တိုင်းနဲ့ပြည်နယ်73ခုမှာပြည်ခိုင်ဖြိုးအကြီးအကျယ်ရေးနှိမ့်ခဲ့ပြီးရှမ်းပြည်နယ်တစ်ခုရဲတွင်သာဒီကျုပ်နဲ့ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ထက်3နေရာအသာနဲ့အနိုင်ရခဲ့ခြင်းဖြစ်ပါတယ်ပြည်သူ့လွှတ်တော်9နေရာအမျိုးသားလွှတ်တော်3နေရာနဲ့ပြည်နယ်လွှတ်တော်9နေရာအတွက်ကျင်းပတဲ့2019ကြားဖြတ်ရွေးကောက်ပွဲရလဒ်ကိုစက်ကြည့်ပါကတိုင်းဒေသကြီးများမှာပြည်ခိုင်ဖြိုးကဒီကျုပ်ကိုမဲအရေးအတွက်ရပါပြက်သားရှုံးနေမြဲဖြစ်တယ်လို့2015တုန်းကပြည်ခိုင်ဖြိုးအများဆုံးနိုင်ခဲ့တဲ့ရှမ်းပြည်နယ်မှာလဲရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ကိုပြက်သားရှုံးနေခဲ့ပါတယ်ရှမ်းပြည်နယ်မှာပြည်ခိုင်ဖြိုးအနိုင်ရရှိမှုမှာကျိုင်းတုံပြည်နယ်လွှတ်တော်တနေရာသာရှိပြီးနောက်ပိုင်းမှာရွေးကောက်ပွဲကော်မရှင်ဆုံးဖြတ်ချက်အရအနိုင်ရလက်ပြန်ပြက်ပြယ်ခဲ့ပါတယ်2019ကြားဖြတ်မှာပြောစမှတ်တွင်ဒီမှာ2010တုန်းကမွန်ဒေတာလုံးဆိုင်ရာဒီမိုကရေစီပါတီအနိုင်ရရှိခဲ့ပြီး2015မှာဒီကျုပ်အနိုင်ရရှိခဲ့တဲ့ချောင်းစုံပြည်သူ့လွှတ်တော်မဲဆန္ဒနယ်မှာပြည်ခိုင်ဖြိုးအနိုင်ရရှိခြင်းသာလျင်ဖြစ်ပါတယ်စုစုပေါင်း73နေရာကြားဖြတ်ရွေးကောက်ပွဲကျင်းပတဲ့2018ခုနှစ်ကိုကြည်ပြန်တော့
ကချင်ပြည်နယ်မြို့သားလွှတ်တော်မဲဆန္ဒနယ်နှစ်မှာအနိုင်ရရှိခဲ့တယ်လို့2015ရွေးကောက်ပွဲတုန်းကကတ်ရှုံးခဲ့တဲ့တိုင်းလွှတ်တော်စိတ်ကမ်းမဲဆန္ဒနယ်နှစ်နဲ့တမှုမဲဆန္ဒနယ်နှစ်တို့မှာအထိုက်လျောက်မဲပြတ်ခါအနိုင်ရရှိခဲ့ခြင်းကပြည်ခိုင်ဖြိုးအတွက်အားတက်စရာဖြစ်ရတော့လဲ2018ကြားပြတ်တစ်ခုလုံးကိုခြုံကြည့်ပါကပြည်ခိုင်ဖြိုးရလက်တက်လာတယ်လို့ပြောလို့မရပါဘူး2015ရွေးကောက်ပွဲနဲ့ကြားဖြတ်ရလက်နှစ်ခုကိုခြုံငုံက2020ရွေးကောက်ပွဲမှာပြည်ခိုင်ဖြိုးဘယ်လိုလဲလို့စဝါကြည့်ပါကတိုင်းဒေသကြီးမဲဆန္ဒနယ်များမှာအနေငယ်မြရလက်ကောင်းလာနိုင်မလားလို့မျှော်လင့်နိုင်ပါတယ်သို့တော့2015ရွေးကောက်ပွဲတုန်းကပြည်ခိုင်ဖြိုးနံပါတ်1ချိတ်ခဲ့ပြီးနယ်ပြည်နယ်အားလုံးထဲမှာမဲဆန္ဒအများဆုံးသောရှမ်းပြည်နယ်မှာတရိပ်ရိပ်ဒီတက်လာတဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကိုအသေးအတန်ရှင်ရမယ်ဂိမ်းဖြစ်ပြီး2015ရလက်အောက်နှိမ့်ကြမယ်အခြေအနေရှိပါတယ်အကယ်၍ဒီကျုံနဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်တို့ရွေးကောက်ပွဲမဟာမိတ်ဖွဲ့ပြီးရှမ်းပြည်တခွင်ရှင်းပြိုင်ပြီးဆိုပါကရှမ်းမဲဆန္ဒနဲ့စုစုပေါင်းရဲ့3ပုံတပုံကိုပင်ပြည်ခိုင်ဖြိုးအနိုင်ရလျင်ကံကောင်းလုံးရပင်ဖြစ်ပါတယ်ပြည်ခိုင်ဖြိုးရဲ့နောက်ထပ်ကြီးကျယ်သောအားနည်းချက်တစ်ရက်မှာပြည်ခိုင်ဖြိုးအတွက်မဟာမိတ်ဖွဲ့စရာအင်အားကြီးတိုင်းရင်းသားပါတီများမရှိခြင်းဖြစ်ပါတယ်ပြောရရင်ဒီကျုံနဲ့မဟာမိတ်ဖွဲ့လူတဲ့တိုင်းရင်းသားပါတီကြီးများသလောက်ပြည်ခိုင်ဖြိုးမှမူမရှိတော့ပါလက်ရှိပြည်ခိုင်ဖြိုးနဲ့မဟာမိတ်ပြုတ်ထားတဲ့ပါတီများမှာ2015ရွေးကောက်ပွဲတုန်းကဘဲဥမကွဲသောပါတီများနဲ့ဘဲဥကွဲတဲ့ဆိုရုံအနိုင်ရခဲ့သောပါတီများဖြစ်ပါတယ်ဆိုလိုတာကပြည်ခိုင်ဖြိုးရဲ့မဟာမိတ်များမှာပြည်ခိုင်ဖြိုးအင်အားကိုရယူခြင်းသာရှိပြီးပြည်ခိုင်ဖြိုးအတွက်ပြန်ပေးစရာအင်အားမျိုး၎င်းတို့တွင်မရှိပါဘူးထပ်မံထူးပြရသော2020ရွေးကောက်ပွဲမှာပြည်ခိုင်ဖြိုးနဲ့လက်ရှိမဟာမိတ်ပါတီများရွေးကောက်ပွဲမဟာမိတ်ဖွဲ့၍ခွဲတန်းချဝင်ရောက်ရှင်ပြိုင်ပါကလည်းအနိုင်ရစရာအကြောင်းမရှိပါဘူးထို့ကြောင့်မဟာမိတ်ဆိုသည့်လက်နက်ဟာပြည်ခိုင်ဖြိုးအတွက်မီးကျိုးမောင်းပြတ်တာဖြစ်ပါတယ်နောက်ထပ်ပြည်ခိုင်ဖြိုးအတွက်ကြီးကျယ်တဲ့ထိုးနှက်ချက်တစ်ခုမှာသူရဦးရွှေမန်းဦးဆောင်တဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီနဲ့အငိမ့်စားဗိုလ်ချုပ်ကြီးစိုးမောင်ဦးဆောင်တဲ့အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီများပေါ်ပေါက်လာခြင်းဖြစ်ပါတယ်ရင်းပါတီနှစ်ရက်စလုံးရဲ့အခြေခံအင်အားမှာပြည်ခိုင်ဖြိုးအင်အားထဲမှသာဖြစ်ပြီးပြည်ခိုင်ဖြိုးအင်အားကိုခွဲပေးလိုက်ရတဲ့ကဲ့သို့ဖြစ်ပါတယ်ထို့အပြင်ရင်းပါတီနှစ်ရက်ကိုမဲပေးမဲ့သူများမှာပြည်ခိုင်ဖြိုးထောက်ခံသူများသာဖြစ်ပါတယ်အထူးသဖြင့်ပြည်ထောင်စုကောင်းကျိုးဆောင်ပါတီသူရဦးရွှေမြန်းရဲ့ပြည်ခိုင်ဖြိုးအဝန်းဝိုင်းကြားဩဇာကြီးမှုမှာဦးသိန်းစိန်မရှင်နိုင်တဲ့အနေအထားမှုလက်ရှိပြည်ခိုင်ဖြိုးဥက္ကဋ္ဌဦးတန်းထေးမှာမိတို့မြရှင်နိုင်စွမ်းမရှိပါဘူးထို့အပြင်ဦးရွှေမန်းရဲ့နိုင်ငံရေးအသိရှိမှုနဲ့ကိုယုံကြည်မှုရှိခြင်းတို့ကလည်းပါတီစည်းရုံးရေးအတွက်အရေးကြီးသောအားသာချက်ဖြစ်တယ်လို့ထင်ပါတယ်မြန်မာနိုင်ငံရေးပါတီတို့ရဲ့အစဉ်လာရအချင်းချင်းအကွဲပြဲဟာရန်သူထက်ပင်ရန်သူပိုဆန်လေးရှိတာမို့ပြည်ခိုင်ဖြိုးနဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီတို့မှာစန့်ကျင်ဘက်စီပြေးနေတဲ့မြင်းပြိုင်နှစ်ကြောင်းပေါ်မှာပြန်ဆုံရင်မရှိပါဘူးပြည်ခိုင်ဖြိုးအတွက်ပိုဆိုးစေတာကခေါင်းဆောင်ချင်းကြားယုံကြည်မှုအရာရောဥရွှေမန်းရဲ့အကျိုးစီးပွားအရာပါပြည်ထောင်စုကောင်းကျိုးဆောင်ပါတီရဲ့2020ရွေးကောက်ပွဲမှာရသမျှသောအနိုင်တို့မှာဒီချုပ်ကိုပုံပေးရန်တေချာနေခြင်းပင်ဖြစ်ပါတယ်ပြည်ထောင်စုကောင်းကျိုးဆောင်ပါတီမှာတိုင်းဒေသကြီးမဲဆန္ဒနယ်များမှာဝင်ရောက်ရှင်ပြိုင်မယ်လို့သိရပါတယ်တိုင်းဒေသကြီးမဲဆန္ဒနယ်ပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်စုစုပေါင်း291နေရာနဲ့မိမြဝင်ပြိုင်မလဲဆိုတာကိုမသိသေးတော့လဲများဝင်ပြိုင်နိုင်လေပြည်ခိုင်ဖြိုးအတွက်အခက်တွေ့လေပဲဖြစ်ပါပါ။ဘာကြောင့်အခက်တွေ့မလဲဆိုတော့ပြည်ထောင်စုကောင်းကျိုးဆောင်ပါတီကိုပေးမဲ့မဲများအားလုံးမှာပြည်ခိုင်ဖြိုးရရှိမဲ့မဲများဖြစ်နေခြင်းကြောင့်ပါ။ထို့ကြောင့်ပြည်ထောင်စုကောင်းကျိုးဆောင်ပါတီလုံးဝအနိုင်မရတဲ့တိုင်းပြည်ခိုင်ဖြိုးအတွက်လည်းမဲခွဲပေးရတယ်လို့ဖြစ်တာကြောင့်အနိုင်ရနိုင်ကြီးပုံနေသွားမှာပါပြောရရင်သူရဦးရွှေမန်းပါတီဟာပြည်ခိုင်ဖြိုးအတွက်အရေးကြီးတဲ့ဖြတ်မြင်းဖြစ်ပါတယ်ပြည်ခိုင်ဖြိုးအတွက်နောက်ထပ်အရေးကြီးတဲ့အချက်တစ်ချက်ကလည်း2015ရွေးကောက်ပွဲနောက်ပိုင်းမှာစပြီးယနေ့တိုင်မိမိပါတီရဲ့နိုင်ငံရေးဩဇာကိုမချက်ထွင်နိုင်ခြင်းဖြစ်ပါတယ်ပြည်သူလိုချင်ဒီမှာသဘောထားကြီးခြင်းနဲ့ထောက်ပြနိုင်စွမ်းရှိခြင်းဖြစ်ပြီးရင်းကိုပြည်ခိုင်ဖြိုးမတိခြင်းကဘလို့ရှောက်ရှေ့မရောက်ဖြစ်ရပါတယ်နောက်တစ်ခွန်းထပ်ပြောရတော့တပားသူကိုခြေမုံခြင်းအား
ကိုတိဆောက်ခြင်းဟုရေလိုက်လွဲနေခြင်းပဲဖြစ်ပါတယ်ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်